မင်္ဂလာပါဗျာကျွန်တော်မနေ့ကလည်းအဆင်ပြေမယ်ဒီနေ့ကလည်းအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ဒီနေ့ဒါဥရောပနဲ့ Conference League ပေါ့နော်ဒါနှစ်ခုလုံးကိုကျွန်တော်အကြိုက်ဆုံးပွဲလေးတွေပြောသွားမယ်ဗျာသားကိုလည်းအဲ့ဒါကြိုက်တဲ့ပွဲရှိရင်ယူကစားပေါ့နော်ကြိုက်တဲ့ပွဲမရှိရင်လည်းမကစားနဲ့ဘက်ကံပေါ့နော်โอเคတော့အကြိုက်တွေလိုက်ကစားပါကျွန်တော်ဒီနေ့ဘာပြောမလဲဆိုတော့ကျွန်တော်ပေါ်တိုပြောမယ်ရိုမာပြောမယ်ပြီးတော့ကျွန်တော် Forest ပြောမယ်ပြီးတော့ကျွန်တော် Conference နဲ့က Main ပြောမယ်ပေါ့နော်โอเคတော့ကျွန်တော်စလိုက်မယ်ပေါ်တိုနဲ့ပဲစလိုက်မယ် Utrecht နဲ့ပေါ်တို 1+35 ဂိုးပေါင်း 3+80 ကဲတော့ 1+ body ဖွင့်လို့မှာဂိုးပေါင်းကလည်း 3+80 ပေးတာအဲ့တော့ plus ဖြစ်နေတယ်ဗျာအဲ့တော့ဇုံတစ်ခုတော့ဝင်မယ်သိလားဗျာတို့အဲ့ဒါလေးတော့တစ်ခုသိတာပဲဇုံတစ်ခုတော့ဝင်မယ်ဘာလို့ဆိုတော့ဗျာပေါ်တိုက Nottingham Forest နဲ့ပွဲမှာတော့အဝေးခွင့်ကနေရှုံးတာတယ်သူကိုယ်တိုင်လည်းဘယ်လိုပြောမလဲဒီပွဲကနိုင်ထိုက်တဲ့ပွဲနိုင်ကိုလည်းနိုင်ရမယ်ပွဲပါဘာလို့လဲဆိုတော့သူကိုယ်တိုင်လည်းအမှတ်လိုတယ်ဥထွက်ကဗျာကဲလို့မရတော့ဥထွက်ကအိမ်ဝင်အဝေးဝင်တိတ်ကဲလို့ရတဲ့အသိမျိုးတွေမှာမပါတော့ဘူးအဲ့ပေါ်တိုကဒီလီဂါပေါ်တူဂီမှာလည်းအဆင့်1ကိုမှဖောင်တော်ကောင်းတယ်ဖော်ရက်နဲ့ပွဲမှာလည်းရှုံးသွားတာပနတီနှလုံးဆောင်ရှုံးတာပါတကယ်တမ်းကျတော့ဇီးပြရမယ်ပွဲပါနော်တမင်သက်သက်ကြီးကိုဘယ်လိုပြောမလဲဖော်ရက်ကိုပေးနိုင်လိုက်တဲ့သဘောပါပဲအဲ့တော့ဒီနေ့ပေါ်တိုနိုင်မယ်ဗျာအနည်းဆုံး35ပြားတော့စားရမယ် 1+35 မှာအဲ့တော့ကျွန်တော်ကတော့ဘာပြောပေးချင်လဲဆိုဥထရက်နဲ့ပေါ်တိုပွဲမှာကျွန်တော်ဥထရက်ကိုဂိုးမပေးဘူးပေါ်တို 1-2-0 လို့ပဲကျွန်တော်မှန်းတယ်နော်အဲ့လောက်ပဲမှန်းတယ်ကျွန်တော်ဂိုးပေါင်းကိုပဲကျွန်တော်ရွေးပေးခြင်းတယ်ကျွန်တော်ကိုယ်တိုင်က body တက်ဂိုးပေါင်းကိုအားပါတဲ့လူမျိုးဘာလို့လဲဆိုတော့ဂိုးပေါင်း body ဆိုတာနည်းနည်းအနေများတဲ့ချစ်ကိုပဲဒီကတကယ်တော့တွေးကြည့်လိုက်တော့ body ဆိုတာအနေများတယ်ဂိုးပေါင်းက body တက်ဆိုင်နည်းနည်းလေးအနေနည်းတယ်ပေါ့နော်အဲ့တော့ပေါ်တို body နေလဲရတယ်အဲ့တော့အပေါ်အသင်းပေါ်တို body နေလိုက်ပြီဆိုရင် brother ဂိုးပေါင်းကတော့အောက်တော့မယ်လေဟုတ်တယ်မလားအဲ့တော့ကိုယ်ကြိုက်ပါတယ်ဥထရက်နဲ့ပေါ်တိုမှာပေါ်တိုနိုင်လဲ 1-2-0 တဲ့မပို့ဘူးလို့ခံစားမိတယ်အဲကြောင့်မလို့ကျွန်တော်3+80 ဆိုတဲ့ဖွင့်လှစ်မှုကတော့ကျွန်တော်ဂိုးပေါင်းအောက်ပဲနေလိုက်ပါမယ်ပေါ်တိုအနေနဲ့လဲနောက်ပွဲတွေမှာဘယ်လိုပြောမလဲသူ့အနေနဲ့ကန်လို့ရတဲ့အသင်းတွေဖြစ်တော့တဲ့ကြောင့်ဒီပွဲမှာလည်းအဝေးကွင်းကနေဒီလောက်ကြီးအားဆိုင်လာမှာတော့မဟုတ်ဘူးဗျာသားတို့ပဲသိလားသူနိုင်တော့ယူမှာပါနော်ဒီတမက်ရရင်သူလည်း6-3-9မဲ့ဖြစ်သွားမှာဆိုတော့လေနော်သူလည်းအနိုင်တော့ယူမှာပါအဲ့တော့ပေါ်တိုကိုကြိုက်ပါတယ်နောက်တော့ Forest Strangler နဲ့ Forest Strangler အိမ်ဝင်မှာ Forest ကဖွင့်လှစ်မှုကခုနကပေါ်တိုဖွင့်လှစ်မှုနဲ့အတူတူပဲဂိုးပေါင်းဖွင့်လှစ်မှုကလည်းအတူတူပဲအပွဲမှာတော့ကျွန်တော် Nottingham Forest နဲ့ Strangler မှာကျွန်တော်ဂိုးပေါင်းအပေါ်သဘောကျတယ်ကြိုက်နေတတ်မိတယ်ဘာကြောင့်လဲဆိုတော့အပွဲမှာလည်း Forest နိုင်ကောင်းနိုင်တဲ့ချစ်ကိုဒါပေမဲ့မပြတ်ကျွန်တော်ကဘာလို့လဲဆိုတော့ကျွန်တော် Strangler အိမ်ရှင်အနေနဲ့ကျွန်တော်ပေါ်တိုကိုဂိုးရမယ်လို့ကျွန်တော်စိတ်ထဲမှာခံစားမိတယ်ဗျာသားအဲ့ချက်ပဲအဓိကကျွန်တော်ဗီဒီယိုတွေရှင်ပါဆိုလို့တခြားချက်တွေအများကြီးထည့်မပြောတော့ဘူးကျွန်တော်ဗီဒီယိုများကြီးအများကြီးကြည့်ပြီးသားညီကိုတို့ကျွန်တော်မှန်ကန်တဲ့အကြောင်းအရာတွေပဲပေးခြင်းတဲ့အတွက်အများကြီးကြည့်ထားရပါတော့ထက်မပြောဘူးဆိုတာဗလာသာအခုတေဘယ်မှာဘလောက်ဆိုတာဗလာသာလည်းကြည့်တယ်ကျွန်တော်လည်းကြည့်တယ်ဒါကြောင့်ထက်မပြောတာပါအဓိကဟိုဘယ်လိုပြောမလဲတယောက်ဆုံးဖြတ်ချက်လေးညီဖို့ပဲကျွန်တော်လိုတာပါအဲ့တော့ 3+75 3+80 ပဲထားပါတော့အဲ့တော့ Nottingham Forest ဒီဖွင့်လှစ်မှုမှာကျွန်တော် Strangler ACO တကောလောက်ပေးခြင်းတယ်အဲ့တော့ Forest ကတော့2ဂိုးလောက်တော့အနည်းဆုံးရမှာပေါ့လေအဲ့တော့2-1တစ်ပေါက်နဲ့ Forest အပြစ်နိုင်စရာအကြောင်းမရှိဘူးကျွန်တော်စိတ်ထဲခံစားရတယ်ဘာလို့ဆိုတော့ကျွန်တော် Forest ကိုမကြိုက်လို့ပါနော်အဲ့တော့ Strangler အိမ်ငွေးမှာ Forest အဆင်မပြေပါဘူး3+95ကျွန်တော်စိတ်ထဲမှာ1-2လို့ပဲခံစားရပါတယ်တကယ်လို့ Forest နိုင်မယ်ဆိုတော့35ပြားတက်တော့ပုံမစားဘူးလို့ကျွန်တော်စိတ်ထဲမှာခံစားရပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဂိုးပေါင်းအပေါ်ကိုပဲကြိုက်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟိုပေါ်တိုတော့လည်း brother ရဲ့ကျွန်တော်ဒီဖွင့်လှစ်မှုတိုင်းကိုပဲကျွန်တော်ပေါ်တို body ရွေးချက်ထားတယ်အခုချိန်မှာ Strangler နဲ့ Forest မှာလည်းကျွန်တော်ဒီဖွင့်လှစ်မှုကြီးတိုင်းကိုဒီလိုကြီးတော့မရွေးပေးချင်တော့ဘူးလေဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းဟိုစိတ်ထဲမှာ Strangler ကဂိုးရမယ်လို့ခံစားနေရတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်အခြားတစ်ချက်တည်းတွေမပြောဘူးဆိုတာဗီဒီယိုရှင်မှာသူတို့ကနားလည်ပေးပါနော်အဲကြောင့်မလို့ကျွန်တော်ဒီဖွင့်လှစ်မှုနှစ်ခုမှာတော့ကျွန်တော်အဲ့လိုပေါ့ကျွန်တော်ဒီ Asian Strangler ကိုဂိုးလေးပေးချင်တယ်ဒါတော့ကျွန်တော်ဟိုခုနကလေးလာထားတဲ့အတိုင်းပေါ့နော်အဲဒါကြောင့်ပါပွဲလာပြန်ပြီဗျာသားကျွန်တော်ပြောမဲ့ပွဲတွေကအကုန်ဟိုပါဖြစ်တယ်နောက်ပဲ Ranger ရဲ့ Roma အဲ့တော့ Ranger အရင်ဆုံးပြောချင်တာ Ranger ကဆုံးနေပြီချစ်ကို Ranger မရအောင်ဒီပွဲဇုံပေါ်လို့ပဲကျွန်တော်တည်တယ်ခံစားရတယ်ဇုံပေါ်ဆိုတော့ Roma 1-2 ဒါတသားလေးပဲ Roma ဒီနေ့တော့နိုင်ပြီ Roma ဟိုနေ့ကလည်းမနိုင်ဘူးဘာတွေမှားနေတာလဲပေါ့နော်မှားတဲ့နေရာမှာငါတို့တွေအပြေရှားမယ်ဆိုရင် Roma Ranger ကိုနိုင်မယ်လို့ကျွန်တော်တည်တယ်ထင်တယ်ဘာလို့ Roma အနေနဲ့ဒီဖလားပေါ်မှာညှော်လင်းချက်မရှိဘူးဆိုရင်တော့သူတို့နဲ့တိတ်ခါဆိုတာရှိသေးတယ်ဗျာသားစီးရီကအသင်းတစ်သင်းဖြစ်ပြီးတော့စီးရီမှာဆိုလို့မှအသင်းပဲထားလိုက်ပါတော့အသင်းသဘောအသင်းဝင်တယ်ဒီဖောင်ဒီနေ့ဆိုပိုကောင်းတယ်ဖောင်တော်တော်ကောင်းအဲ့တော့ရိုမာအနေနဲ့ဗျာသား Ranger 1-0ကတော့ကတ်ကိုနိုင်မှာကျိတ်သိနိုင်တယ်ဘာလို့လဲဆိုတော့ရိုမာအနေနဲ့နိုင်သိတယ်ပြီ
ဟိုဘယ်လိုပြမယ်ဘရိုမာရလက်မကောင်းလို့ဘရိုမာကိုဆက်ဘက်ကမယ်ဆိုတာမျိုးလုပ်လို့မရတော့ဘူးဒီချိန်တွေမှာတော့ Ranger ဘာမှလုပ်မရဘူးဟုတ်အောက်ဆုံးမှာကြက်ကန့်နေတာအဲကြောင့်မို့လို့ကျွန်တော်ကတော့ Roma body ကြိုက်ပါတယ် 1C 2C အသာလေးလိုပဲခံစားမိပါတယ်เนาะအဲ့တော့ Roma body ကြိုက်ပါတယ်နောက်တော့ပဲ Conference League တွေက Main နဲ့ Fiorentina ရည်စရာဖြစ်တယ်ဗျာဒီလား Fiorentina ကလည်းအီတလီစီးရေမှာပြီးဆုံးပြီးရှိတဲ့ Main ကလည်းဘောဇာစီကမှာသူ့အမှာတသိန်းပဲရှိတယ်နှစ်ယောက်စလုံးကကြမ်းတိုင်အဲ့ဒီနှစ်သိန်းတွဲဆုံမှုကသွားတော့ short မတော့နဲ့ဥရောပလီဂ်မှာじゃဒီနှစ်သိန်းကနှစ်သိန်းစလုံးကနိုင်ထားတာရှုံးပွဲကိုနိုင်ပွဲကိုပေးကိုမရှိနဲ့နိုင်ထားတာချစ်ကိုရောရေနော်တော်တော်ကြီးတော့အထာကြတဲ့နှစ်သိန်းဖြစ်နေတယ်အဲကြောင့်မလို့ကျွန်တော်ဒီနေ့ပွဲမှာဗျာတိတာကျွန်တော်ကအဲ့တော့ဟိုတက်ဆိုင်ရလီးနေပဲသူတို့ကစားတဲ့ဒါ Fiorentina နဲ့ Bundesliga နဲ့ဟို Serie A ကိုပဲကျွန်တော်ကပြန်ကောက်ချင်တယ်ဘာလဲဆိုတော့သူတို့ရဲ့ဟိုတက်ဆိုင်ရလီးတွေမှာကြမ်းကန့်နေတယ်ပေါ့နော်ဟိုတန်းစင်းဆောင်သားရောက်နေတယ်ဆိုတာတန်းစင်းဆောင်မှာရှိနေတယ်ဆိုတာဂုံးမသွင်းတယ်လို့ကျွန်တော်စိတ်ထဲမှာယူဆတယ်ဆိုတော့ဂုံးမသွင်းတဲ့နှစ်သိန်းတွဲတဲ့အချိန်မှာဖွင့်လှစ်မှုက main ကအနှုတ်60ဖွင့်ဂိုးပေါင်းက2မိနစ်65ဆိုတော့ချစ်ကိုအဲ့ဒါဇီးပဲသိလားနော်အဲ့တော့ Fiorentina နေလို့ရတယ်ဂိုးအောင်နေလို့ရတယ်ချစ်ကိုတကယ်ပြ1-1ဇီးနဲ့မပို့ဘူး Fiorentina နေလို့ရတယ်ဂိုးအောင်နေလို့ရပါတယ်ဒီနှစ်သိန်းကဟိုဘက်ဘောလုံးပေးလိုက်ဒီဘက်ဘောလုံးပေးလိုက်နေပဲပြီးသွားမယ်အသင်းတွေပါနော်ကြောက်တဲ့အပြန်အလှန်ဂိုးအများကြီးရမှာမဟုတ်ဘူး Fiorentina လည်းအဝဲခွင်းဖြစ်တဲ့အတွက်သူလက်ရှိဘယ်လိုပြောရမလဲယူရမှာဥရောပလီဂ်မှာသူ့ရဲ့ရက်တည်မှုအရဖွင့်တိုက်လာမှာတော့မဟုတ်ဘူးချစ်ကိုအေးစေးပဲသေတမတ်ယူရလဲဒီကောင်အေးစေးပဲလေအဲ့တော့မိန်းဆက်နဲ့ Fiorentina မှာကျွန်တော်က Fiorentina body နဲ့ဂိုးပေါင်းအောက်ကြိုက်ပါတယ်ဂိုးအောက်ကြိုက်ပါတယ်နော်အဲ့တော့ကျွန်တော်ကြိုက်ခဲ့တဲ့ပွဲတွေကကျွန်တော် Porto body Nottingham Forest ဂိုးပေါ် Roma body Fiorentina body ဂိုးအောက်အဲ့တော့ Fiorentina ဂိုးအောက်လည်းကြိုက်တယ် body လည်းကြိုက်ပါတယ် okay ဒါတော့ကျွန်တော်အခုညကြိုက်တဲ့ဟာတွေဖြစ်တယ်ကျွန်တော်အများကြီးထည့်ပြောဆိုတာချစ်ကိုလိုဗီဒီယိုလေးရှေ့ကုန်မှာဆိုလို့เนาะအခုတော့6မိနစ်ကျော်9မိနစ်ဖြစ်နေပြီအဲအကြောင်းမို့လို့ပါကျွန်တော်နားလည်ပေးပါကျွန်တော်တခြားချက်လက်တွေကကျွန်တော်ကြည့်ပြီးသားတွေပါအကြိုက်တွေကစားအကြိုက်မတူမကစားပါနဲ့ကျွန်တော် Telegram channel ကို join ထားခြင်းတော့ကျွန်တော် TikTok account ထဲမှာရှိပါတယ်အဲ့ဒီတစ်စင် join ထားလို့ရပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်